very confusion. Kaya nga na, diyan mga yun, din no, o kaos di,
authentic teachings ni ko dui ma mya chi phit la le jaw jaw pya christo ye ko khanda ta khu me shi lo kwa athin do ta ba me shi le mi ji bo a la khmyar le jaw christo yong chin le khan le di ai ma win yin do ga patisa chi le patisa le khana khana ma ta kha lo christo yong chin le khan le di ma ba le khmyar le jaw ko christo mya ye ko khanda le ma win yin do ga ma lou le patisa ว่าที่ชื่ออ่ะเชิงก็ได้ไม่อยากจ้ะเจอรู้ตั้วไปเนี่ยที่โหอเงินเสร็จมาได้พี่เนาะเซสชั่นกูลาย่าတော့แกคริปโตกูคันดากระบ้าไปชื่อเอ้อก็มัมมี่ย่าก็อดีตโดลูกขอมีย่าได้อดีตโดประมาณนั้นเฮ้ดิมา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 เอ้อมาแล้วมีย่าได้อดีตโดดีเอ้อโลกอดีตโดตัวอย่างอดีตโดคริปโตเนี่ยบาบอกล่ะแหละมาอีเป็ดตีพี่จ้ะ คริสต์ตัวเจอเทพมาชื่อคริสต์ตัวเยเตตีคริสต์ตัวเยพยาสาธิโดคริสต์ตัวเยคาแรคเตอร์เนี่ยขะเนี่ยเจอเทพก็เลยปอลงทีชาไอ้โลกอ่ะเจ็บจริงๆโลกอ่ะเจอคริสต์ตัวกูคันน่ะไปมาแล้วจริงๆชูมนาเลยจริงๆไอ้หลุจิอ่ะบอกอยู่เจอเราก็อธีนโดลงขอรับพี่ไอ้เราก็เบเดริสมาทว่าชินชินมาได้มั้ยล่ะบอลเกมคิดเดเบเดริสอธีนดาสุกองเราบอกอะไรมั้ยล่ะอาซีเทพมาแล้วคริสต์ตัวกูย่าได้อธีนโดดูอธีนโดตาคริสต์ตัว มายาเนี่ยดูว่าชื่อเนี่ยเราก็เอาเนาะพี่รอจ้างสารไล่ได้ชื่อแล้วเราก็เอาเนาะอย่างน้อยเราได้ก็เอาเนาะเนาะอะไรอาจารย์เจอเราก็ตีอ่ะโซคริสต์ตัวเนี่ยอธีนโดนี่ที่ชาได้ประมาณ2อย่างเนี่ยเนี่ยอธีนโดก็เนาะไม่สวยเนี่ยเจอเราจะเอาหมดโหเลยดูอธีนโดอินฟินิตี้โดถ้าที่ชื่ออ่ะอธีนโดมาชื่อที่สวยอธีนโดลูกจีนี่เนี่ยอินเข้าดีเนี่ยชื่อได้เนาะพยาไอ้โหออเดอรี่ดูอ่ะคันได้ คุณน่ะรอเจอเนี่ยซุยๆเนี่ยชี้ส่องมาผิดนี่แหละอธีนโดอธีนโดไม่ရှိတော့อธีนโดทําไมผิดอธีนโดไม่ရှိတော့อธีนโดไอ้ป่าราป่อราป่อราเมนจะเป็นมาคุณญาณนี่ดีเลยตัวเนี่ยเจอสาธุทุกข์ออกเป็นรู้เนาะอธีนโดอ้าวมีสรังกูต้องเลยตุญญะอธีนโดตุญญะสุดีโอป่ะอธีนโดตุญญะสุดีโอเฟลชิปมาอยู่ เซโบโลก็บอกว่าบาลุงก็ไม่ได้ค่ะทีมเสียเลยไม่รู้อ่ะคุณเสียถ้าลูกวินิจฉัยใครจะฉะเอ้ยรวยกูถ้ารวยกูถ้าถ้าเจ้ามรุเจอรู้อธีนโดรู้ป่ะเจอรู้อเมนะนาเนี่ยมาจ้างสาเนี่ยอธีนะจะไม่ติดจ้างได้มาเว้ยอธีนโดรวยล่ะเลยส่วนเจอรู้ตีอ่ะมาต่อแต่กูเสียบาแล้วมังเกียก็อธีนโดเอ้อคริสต์ตัวกูคันได้มีอ่ะก็อธีนโดก็ไม่สวยเลยพี่โลก็อธีนโดได้มั้ย เอ้อล่ะนะเกี่ยวกับเราจะลาเนาะท่านนี้ที่กับบาเลยเจอรู้ที่คริสต์โดเยกูคันน่ะผิดเลยสุดาตีเลยตัวเจ้า God has redeemed us คริสต์โดก็อธิโรเนี่ยเวรเล็กกว่าบาตีนโดผิดตัวเวรอ่ะเบสอ่ะก็เลยเนาะถ้าเรา redeem ลงไปแล้ววิญญาณโดจริงอ๋อตามหมดจะผิดฮะคริสต์โดไม่อยากเรียนรู้อาแท้มาวิญญาณโดไม่จริงอ๋อตัวตัวคริสเตียนมากเวโลเวนามเลยไปพี่บ่ฮะคริสเตียนบ่ฮู้กูอันนี้คันคริสเตียนนี่ก็อธีนโดไกลกระดาษได้มาสิ แต่ช่วงอดีตเราที่ยาเราบ้านเราอดีตเราได้สิ่งหนึ่งป่ะพออดีตเราเราตีเนี่ยลูกโยนอะไรเราไม่รู้เนี่ยลูกโยนอะไรอดีตเราบ้านอดีตได้สิ่งหนึ่งมาล่ะไอ้ลูกชิ้นนี้ลูกปีเด็กเกณฑ์ที่ยาเรียนว่าชิ้นลูกโยนนี่คริสต์ปีเด็กเกณฑ์ที่ชิ้นแม่เนี่ยจะมายาบุญลูกปีลูกเนี่ยยาเรียนสุราเลตีชาดาวเขาแม่เนี่ยจะโรตีบ่ล่ะจะโรโกวันโกวันยาเรียนสุราตีลายมันตีลายจะโรบีเกณฑ์โกวันยาเรียนซีซันนี่เขา ที่เขาติดต่อมาดีไม่รู้ชื่ออะไรยาเราไม่ยาเราไม่ได้ชื่ออะไรเขาโทรกลับไปอะไรสิทุ่มยาเราเฮ้ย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 
big man no. We are the temple of God. Now look at how you don't know that. We are the mystery of God. Ne-ne-do-ya. Baru, jangan hau tu mah. Kau tarik ya, alu jangan tinggalah jangan. Ola, era balik. Julu nyone, bah nyuda ya. Tanung tu mah, ni siapa ni tengi ya ni besi. Ah, bos, no. Pada lulu maya, kaya na lulu lulu maya. Era only Christ can bring together the Jewish. Baru tu julu nyone aja.
จันทร์เนี่ยตะบ้าโนตาวิ่งลงไปทีตรุบไปตาชินเลยตรุบพญาโอมาพอเนี่ยตรุบพญาลาโกกวยน่ะมาแจกจูหนูမျိုးอย่าอัดอ่ะจิคริสต์โดลาเรามาแล้วมาแกเราเนเน่တော့อย่าปี้ดาเนี่ยบาเลยเจอดิลูติညูเมคริสต์โดไนท์ลูติဖြစ်จ้ะเอออาคานี4ကိုပြောအခု5ကိုရောက်တော့ပါတယ်လေ we are the bride of christ คริสต์โดရဲ့ the do the meanတို့တူတို့တမီအဲ့လိုကြီးနေကြပါတို့တမီကဲတော့ဆုံးကြတော့ကျွန်တော်ဒီခရစ်တော်ရဲ့စစ်တူရဲ့များစစ်တူရဲ့ဒီဘာမှလက်နဲ့မရှိဘူးလက်နဲ့ဘာလဲဆိုတော့ဘာကြဟုတ်လားယုံကြည်သူတွေကဘာရှိနေရမလဲအေဖက်6 30 28မှာပြီးတာတဲ့စစ်ဝတ်တစားကဘာလဲ24နိုင်မဖြုတ်ပါဘူးမဖြုတ်ပါဒါဝိသွားပြီးတော့ရှောလူမင်းရဲ့စီဝတ်တစားသွားဝတ်တာတော့အစီအမံရချွတ်ဒါကြတော့ချွတ်ဖို့ပေါ့အမြဲတူ continuous present continuous tense တဲ့ကြီးလားအစီအမံဝတ်ဆောင်တာမတော့အဲ့လိုလဲရတော့အစီအမံပါပါအလုပ်အလုပ်ရှိဖြစ်တယ်ဆိုတော့မရှိဘူးပါ we need what so the armor of god that always fits to everybody in christ အားလုံးကို fit ဖြစ်အောင်သွားပြီးတော့ကျွန်တော် fit ဖြစ်အောင်ဆိုသွားပြီးတော့တိုင်းချုပ်တာဆိုတာ fit ဖြစ်တာတကယ်ကောင်းကျွန်တော်တို့သွားပြီးဈေးထဲမှာဝယ်တာဘောင်းပြတ်ဖြတ်တို့ဆိုအရဖို့အငဲရဖြတ်ရအောင်ပါအစီမပြေဘူးဒါမှမဟုတ်ပွားနေနဲ့ကျင်းရတာမျိုးမျိုးဒါကြတော့အားတော့ fitting ဖြစ်ဆိုတော့ဒီလိုကျွန်တော်တို့ကကျန်းစာကိုနားလေပြီးတော့ကျွန်တော်တို့မတို့ဒီဟိုဒီလိုအသက်ရှင်နေဆိုတော့တပိုက်တပိုက်နဲ့ကျွန်တော်လေးလာတာအခန်းကြီး5အငယ်15နဲ့18ရောက်လာတဲ့ခါမှာကျွန်တော်တို့တီးဖို့လေးခုရောက်ကျွန်တော်နေနေဒီချုပ်ပြီးပါထပ်ကြည့်တော့ပါတယ်လေဘို့ကြောင့်ဘို့ကြောင့်ဆိုတော့အဘောကတော့လာပြီးလို့အဘောကပါတော့လာတာလေငါ့မတိုင်ရင်ပါလဲဟဲ့ကျောင်းချမ်းစာဖတ်တာလေနားလေဖို့လိုတယ်ဒီနားချမ်းစာဖတ်ပြီးတော့ငါ့မလဲလာပါလဲတော့ဘို့အရှိမပြောတယ်အရှိမပြောတယ်ဘို့ကြောင့်ဘို့ကြောင့်အဘောနားလေးကိုပြန်ထပ်ကြည့်တော့ဘေးနားမှာချမ်းစာကိုဒီတည်းတည်းသွားချောင်းကြည့်ရဒီနားမှာရှိပါဘို့အေးအခန်းကြီးလေးအဘောနားလေးမှာsorry အဲ့ဒီဆက်ငါမရောက်ခင်အပေါ်လေးကိုကြည့်လိုက်ပါတယ်လေအခန်းကြီးငါဆက်ငါမရောက်ခင်ခါလီရောက်ခဲ့လေပြီးခဲ့တဲ့ဘက်ကအဲ့ဒါဟုတ်ပြီဟုတ်ပြီအပေါ်နားနေနေတက်လဲဟုတ်အာကျွန်တော်တို့အငယ်ရှိကနေစပါတယ်လေအထက်ကာလ၌တင်တို့သည်မောင်မိုက်သည်ဖြစ်ကြ၏ယခုမူကားသခင်ဘုရား၌အလင်းဖြစ်ကြ၏တို့ဖြစ်၍အလင်းဤသားကဲ့သို့ကြည်နေကြတော့အဲ့လိုနဲ့တွားနေအပေါ်ကနေပြီးတော့အလင်းရဲ့သားပြန် contrast လုပ်မင်းတို့အမောက်သားမဟုတ်တော့ဘူးမင်းတို့လေးသားမင်းတို့အရင်ကဇာတိနဲ့အပြစ်ထဲအခုကတော့မင်းတို့ကအပြစ်ထဲကနေရွေးနှုတ်ခြင်းခံအဲ့လိုနဲ့လာရင်းလာရင်းနဲ့အငယ်17နဲ့23ကိုကြည့်တဲ့အခါမှာတွေ့ရဟုတ်တခင်ကိုယုံကြည်ခြင်းအဖြစ်ဟုတ်မဟုတ်ပါဘူး sorry ဒီမှာတော့ဖြစ်သူတို့ဒီဟုတ်ပြီအမှုတော်ကိုအပြစ်ထင်ရှားသောအရာရှိသမျှတို့ဒီအလင်းဖြစ်ထင်ရှားကြသည်ထင်ရှားစေတတ်သောအရာရှိသမျှသည်အလင်းဖြစ်၏ဟုတ်ကြောင်းအဲ့မထိုးချောက်နဲ့ဒီကအောက်ကအထိုးချောက်ကတော်တော်ကိုအဲ့ဒီဘောဟာကို double security double confirmation double confirmation အေးခင်ဗျားဟိုလေလက်မရပြီလားအေးခင်ဗျားမလို့ပြောနေတယ်လက်ထဲမှာတော့မရောက်သေးဘူးအဲ့ဒါဆို double confirmation ပေါ့လက်ထဲမှာရတယ်ပြီးပြီးလဲလို့မရတော့ပြုလို့ညာအဲ့လိုနော်ဒီမှာလည်းအဘောကထိုးချောက်ကိုနှစ်ခါဆင့်လိုက်တာအဟောစရာပဲကြက်ပိုက်တစ်ခုတစ်ခုမှလေ therefore it is one of the key words that we are to aware whenever we read the scriptures before and after of the context what is happening ဒါမလို့ကျွန်တော်ကြားပိုက်ကိုဖတ်တဲ့အခါမှာပုံမှန်တာပြောလာတဲ့အခါကနံပါတ်1အရင်းရတာဖြစ်ပြီးဆိုတဲ့ဟာကိုကောင်းကောင်းပြောလာတယ်ပြီးတဲ့အခါကျတော့ဗာလဲဆိုတော့ဒီအရင်းရတာဆိုလို့ရှိရင်မင်းလေးအရင်းရအကြည့်လက္ခဏာလေးမိမှတွေ့ရမယ်ဆိုဖောက်မှချင်းတို့သိစားတော့အပေါ်နာမှာရှိစားအကောင်မှုပြောလာပြီးခါမှာဒါကြောင့်မလို့မင်းအိမ်နေနဲ့ဟာမင်းသေဝိညာဉ်ရမှာသေမနေနဲ့ကွာမင်းစုတောင်းချက်သေနေလာကြလို့ကွာ
လို့ဘုရားတော်မှာလိုက်လျှောက်တာလဲသိနေပြီအေဝံဂေလိပိုင်းလဲသိနေပြီဘွားလူချင်းကမ်းချင်းလဲသိနေအခုသိနေပြီမင်းအဲ့ဒါလဲရှင်တော့ဘာလို့လဲမင်းကတည်တဲ့မျိုးမဟုတ်ဘူးရှင်တဲ့မျိုးပါမင်းအဲ့ဒါဆက်ပြီးတော့ဝိညာဉ်ပိုင်းဆိုင်ရာမှာမတည်ပါနဲ့ပေါ့မင်းဝိညာဉ်ကအထက်ရာပြီးသားအဲ့လိုပြန်ပြီးတော့အားပေးတာ confirmation လို့ပြီးတဲ့ခါကျမှအခုကျွန်တော်15ကိုရောက်လာတဲ့ကတို့ကြောင့်ပါတယ်လေအဲ့ဒါပေါ်ကဟာဒီတစ်ခုပြီးတစ်ခုပြောတဲ့လို့တို့ကြောင့်ပါမဖြစ်ပေါ်တယ်လေညာမဲ့အဲညာမဲ့ကတော့ကျွန်တော်အားလုံးသိကြတယ်မာသေ25မှာခရစ်တော်ကကြိုတင်ပြီးတော့ဣသရေလလူမျိုးတွေကိုကြိုတင်ပြီးတော့ပုံဆောင်ပြီးတော့ပြောတာလေညာမဲ့5ယောက်ဘယ်သူလဲလေတဘိုးသမီး5ယောက်အခုအခန်းကြီး5ယောက်တော့ဘာအကြောင်းပြောတာလေအင်းဖက်ကဘာအကြောင်းလဲမိတ်ဆွေနဲ့ကျွန်တော်ဒီတဘိုးသမီးများဖြစ်တယ်မဖောက်ပြန်ကြတယ်ဘယ်လိုပဲလဲခရစ်တော်နဲ့ကျွန်တော်တို့ဒါပဲဒါကြောင့်လို့လောကကြီးရဲ့ဖောက်ပြန်တဲ့ခရစ်ယာန်များရှိစာနာမှာလည်းဖောက်ပြန်တဲ့ခရစ်ယာန်များရှိဟုတ်ပြီနော်ဒါကြောင့်မလို့ခင်ဗျားနဲ့ကျွန်တော်ကိုတရားလေးပြောနေတာတခုတည်းထားပြရမှာက be wise don't be foolish don't be unwise တခါလေပညာမဲ့ကဲလို့မရှိပါနဲ့အဲ့ဒါကလေ negative တော့ imperative mood နေရတယ် grammar ချက်အမင်းအမင်းလုံးဝပညာနဲ့ဖြစ်နေတော့ဆိုလိုတာအကြံပေးတာမဟုတ်ဘူးမသွားနဲ့မလာနဲ့သွားတာနဲ့လာတာနဲ့ဆိုတော့ပဲလဲတော့ပဲတည်တော့ပဲထိခိုက်တော့ပဲဆိုရင်ဒီပဲဘဝဖြစ်နေတာ dangerous နော်အမေရှိနေရဆိုတာပြောတာပညာမဲ့ကတော့ပြဆိုလိုတာကအချိန်ကိုများများရွေးရတော့ပဲအချိန်သိမရှိတော့ကျွန်တော်ကတခါလေအပီးလာနဲ့တကယ်နဲ့ထဲမှာဒီကျွန်တော်မှာလိုအပ်တဲ့အရာကိုဒီမှာပထမအဆုံးတတိပေးတာပညာမဲ့ကတော့မဖြစ်နဲ့နောက်တစ်ခုကိုကျွန်တော်ဆက်ပြီးကြည့်တာနဲ့တွဲပြီးတော့ကြည့်တဲ့အခါကျတော့ဘာလဲလဲပညာရှိကဲ့သို့ဖြစ်ပါပညာရှိကဲ့သို့ဆိုတာကဒါအပေါင်းလက္ခဏာနဲ့ပညာရှိဖြစ်ခိုင်းဒီလိုမဖြစ်ရင်တေးချတဲ့ဒီလိုဖြစ်ဒီလိုမဖြစ်ရင်တေးချတယ်ဘာဖြစ်လဲအဲ့ဒါကိုပြောချင်တာဒါခဏညာသွားမလားပဲသွားမလားပဲပဲသွားမလားညာသွားမလားအဲ့လိုကြည့်တယ်ဒါပေမဲ့ဘုရားသခင်ကဘာလဲအေးပဲတော့မသွားနဲ့ကွာညာပဲပဲသွားအဓိပ္ပာယ်က be wise ဆိုလိုတာကပညာရှိဆိုတာကဘာလဲဆိုတော့ one who knows the will of God အဲ့ဒါက wise man အလိုတော်ကိုသိတဲ့လူကဘာလဲလဲ wise man အဲ့ပညာရှိအလိုတော့ပါအခုဒီမှာသင်ပေးနေတဲ့ဒီအဖက်ထဲမှာပညာရှိဆိုရင်ဘာဖြစ်လဲဒီချမ်းပိုက်ကဖတ်တော့ဘာတွေ့ပညာရှိတဲ့လူကအလိုတော်ကိုသိတယ်လေအလိုတော့ပါလေပါလေအဲ့ချမ်းပိုက်မှာပဲရှိဘယ်ရကအလိုတော့ပါလေအဲ့လိုပါအင်္ဂါလိုတော်ဆိုပြီးဒီမှာရည်ထားတာမထားဘူးဒါပေမဲ့ဖတ်တာလည်းသိရတယ်မှာဘုရားသခင်ကလိုတော်ပါလေဒီနဲ့ဆက်တယ်ပါလေဘာပါဘယ်ကြပါမပါဘူးမပါခဲ့ရမယ်အမပါတာပဲပြောပါလားရှိတယ်အဲကြောင့်ကျမ်းစာလေးကိုချင်းတယ်လို့ချက်ပြောလို့ပြဒီကျမ်းပိုက်မှာပါရှိတယ်အဲဒီမှာလိုတော်ပါလေကဲကိုဂျွဲဂျီစုပြောဆက်ကိုဆက်ရှိပါလေဟုတ်ကြောင်းဗလဲဟုတ်ကြောင်းဒီမရှိတော့သူမဖြစ်အေးခဏလေးအဲ့ဒါဗလဲဘာဖြစ်ခိုင်းတာလဲဒီမရှိတော့တတိရှိပါဘာပြောကြဆိုရတာမဟုတ်ဘူးလားတတိမရှိတော့သူမဖြစ်ဆိုတာအဓိပ္ပာယ်ဗလဲတတိရှိတော့သူဖြစ်ပါအဲ့ဒါလိုတော်ပိုက်ချတာလာပြီကျမ်းစာကဘာပြောလဲတတိရေးကြည့်တယ်နောက်တစ်ခုဗလဲလေဒီတရားဤလိုတော်ရှိရပိုက်ချရည်တည်တော့သူဖြစ်ကြနေနောက်တစ်ခုကဗလဲပိုက်ချရပါပိုင်းချတယ်ဆိုတာဘုရားသခင်ရဲ့အလိုတော်ကဘုရားသခင်ကြိုက်တယ်လားမကြိုက်ဘူးလားဆိုပိုင်းချရတော့မယ်ဖြစ်တာအဲ့ဒါပြောတာ။ဩငါငါငါချင်းတို့အသက်ရှင်နေမှာပဲဒါအမှုတော့ဘုရားသခင်လိုချင်တာပါလေ။ဆိုတော့ပိုင်းချတဲ့အသက်တောင်ရောက်တယ်။အဲ့ဒါပိုင်းချတဲ့အကြောင်းများကျွန်တော်တို့ connect လုပ်ပြီးတော့ဆက်တွယ်ပြီးတော့ကျမ်းပိုင်းအားလုံးကိုကြည့်မယ်ဆိုတိတိမောသေးတော့တိတိမောသေးတော့မှဩဘုရားသခင်ရဲ့သဘာတရားကိုပိုင်းချရမယ်ဆိုတော့ဒါကုန်ပါဆက်သွားတာပေါ့။ဒါနဲ့လောလောဆယ်ဖတ်ဒီကျမ်းစာကဘာကိုပိုင်းခြားခိုင်းတယ်လဲဆိုရင်အချင်းနဲ့ပတ်တယ်။ဘာနဲ့လဲ?ချင်း။ဟေးဒီကျမ်းစာကဘာကိုအချင်းနေတာလဲဆိုရတာ။ဒ
ဒီနေ့ခင်ဗျားတို့ကျွန်တော်ကိုဘုရားသခင်ပေးထားတဲ့အချိန်ကို if we are wasting our God given time be careful redeem the time it's a time for redeeming a time that God has given to you not to waste your time အဲ့ဒါကိုပြောချင်တယ်တိတ်အရေးကြီးတယ်ဒီမှာအချိန်နဲ့ပတ်သက်ပြီးတော့တော်တော်အရေးကြီးတယ်ပြီးတဲ့အခါဝိညာဉ်တော်နဲ့ပတ်သက်ပြီးတော့ပြောတော့ဒါကျွန်တော်ယုံကြည်သူခရစ်ယာန်တပည့်တော်တွေတော်တော်များများဒီ we are wasting our time God given timeဖျားပေးတဲ့အချိန်ကိုကျွန်တော်ကတော်တော်လေးကိုအရေးကြီးတဲ့ we are majoring in the minor things sometimes we are majoring in minor things အရေးကြီးတဲ့ဟာကျွန်တော် major လုပ်အရေးကြီးတဲ့ဟာကျွန်တော် minor လုပ်အပြတ်တနာပဲ let us reflect ourselves ကျွန်တော်ပြန်စစ်စာပြန်စက်ကပြန်စစ်စရာပိုက်ချဆိုတာဒီမှာများကြီးပိုက်ချတာခဏထားလို့ဘာကိုပိုက်ချခိုင်းတာလဲအချိန်เนี่ยปัดเตโรป้ายช้ามาเนาะอ๋อดีเชิงหามะเนล่าหานี่ล่าอย่าวิญญีเยอ่ะเชิงเนี่ยใกล้จี้รออ่ะดีเชิงกาละมาเชิงเลยเฮ้ตลอดเชิงญาติได้เชิงกาเราซุงโดกาละเนาะแล้วก็ดีมาจี้รู้ชินเนาะเชิงเนี่ยปัดเตโรบาเปาะติเลยเฮ้อ่ะเชิงเนี่ยปัดเตโรจนเราป้ายช้ามั้ยสมมุติบาได้ละအတိကတော့ဗာလေဆိုလိုတာကဆာလံ60စက္ကန့်ဘုသူတရိယလေဆာလံ60စက္ကန့်ဗာလေ to number our days ကျွန်တော်အနည်းကာလကိုရေတွက်ဘယ်လောက်ကျွန်တော်အသက်ဘယ်လောက်ရှိလဲရေတွက်ခိုင်းလေဆိုတာအပျော်ကြီးရေတွက်ခိုင်းတာဘို့ဘို့ဘယ်လောက်ကြံတော့ရလဲဘယ်လောက်တော့ပြီးသွားပြီလေဆိုတာကိုသိလို့ရှိရင်အဲ့ဒီအတွက်အများဆုံး invest လုပ်ရတော့ဒါကိုပြောချင်တာဒါမှမဟုတ်အချိန်နဲ့ပတ်သက်တဲ့အခါမှာကကြီးကပုံဆုံးတဲ့အချိန်ကိုပြန်ယူလို့မရတော့ပုံဆုံးချိန်ကိုတိမပါရီကိုကျွန်တော်ပုံသွားပြီအချိန်ကိုပြီးတော့မှခါခွဲရပါလို့လေကြံတဲ့အချိန်ကြံချိန်ဒီမှာတော့ရှောက်မရေးထားပါဘူးလေဒါမဲ့ when we do the when we do understand the remaining time in our lives ပုံဆုံးတဲ့အချိန်ကိုကျွန်တော်ကကြံယူလို့မရဘူးဆိုတာကိုကျွန်တော်ကောင်းကောင်းသိပြီဆိုရင်ကြံသေးတဲ့အချိန်မှာကျွန်တော်ဘယ်လိုသက်ရှိရမလဲဆိုတာကိုရှင်ဖို့လို့ပါအိဖက်အသင်းသူဒေတာတွေနဲ့လောကမှာရှိတဲ့ယုံကြည်သူတွေပြည်တော်တွေကိုအားပေးအချိန်နဲ့ပတ်သက်ပြီးတော့ပိုင်းခြားပါဦးဒီလိုသမာဓိအားနဲ့ပတ်သက်တာပိုင်းခြားပြီးဘုရားနဲ့ပတ်သက်ပိုင်းခြားပြီးလောကနဲ့ပတ်သက်ပိုင်းခြားလောလောဆယ်မင်းဒီမှာပါအကြီးကြီးလဲဆိုတော့အချိန်နဲ့ပတ်သက်ပြီးတော့ပိုင်းခြားပါဦးမင်းအရင်အမောင်သားအမောင်သားတော့မင်းဘယ်လိုအချိန်ကိုဖြုံးခဲ့မင်းအဖို့အလေးသားအလေးသားလည်းအမောင်လိုပဲချိန်ဖြုံးလို့လားဒါပြောချင်တယ်အဲ့တော့ကျမ်းစာဖတ်တဲ့အခါမှာကျွန်တော်အသက်ရှင်တဲ့လောကဘတော်ကကျွန်တော်တို့ကိုကောင်းကောင်းတုံ့ပြန်ပြီးတော့ကျွန်တော်ကိုပြုတ်ပြင်းချင်တာပေါ့ကျွန်တော်တို့ဖက်ကကျွန်တော်လုပ်ရမယ်အပိုင်းလေးတောင်းလို့ပုံမှန်ဒီအချိန်ကအခုကျွန်တော်ကြံရှိတဲ့အချိန်မှာတော့မှအားလုံးကိုကြည့်ရင်ပါတယ်လေအဲ့ဒီအချိန်ကပါတယ်လေကျက်စာပါတော့လေကိုကျော်ရုပ်ကတော့ဖတ်ခိုင်းလိုက်တယ်ပါတယ်လေစက်ကုန်ချက်ရှိတယ်ဟုတ်ပြီစက်ကုန်နေအောင်စက်6လေးတစ်ချက်ဖတ်လိုက်ပါပါပါချင်းမလို့လေဘူးကြီးရက်ကโอยูดาเนตะมันโรดีเฉิงคริสต์โยเยตะดิโรดีเยเฉิง first century กะซูยูเนเฉิงซออกู2000เน21ยู21ยาซุเกะโบมซูยูหลาเอเอราเจนโรอะป้ายมะชาบุซอยิงเจโรนา If we know the first century time the time of apostles the forefathers time if that time is bad all that time was bad and when we compare with 21st century now it's worse therefore we have to redeem the time that God has given to us ဒါကြောင့်မလို့ဆိုရုပ်တဲ့အချိန်တော့မြည်ပြီကျန်းစာဖတ်မဲ့အချိန်တော့မရှိဘူးအဲ့လိုဖြစ်လာတယ်လေအဲ့တော့ဆိုဘုရားသခင် choice everything depends on your choice whether you want to read the bible whether you want to pray to God whether you want to dedicate your life or you don't you have a choice God has given you ဘုရားသခင်ပေးထားတာကျွန်တော်တို့မှာကျမ်းစာသင်တာဆုတောင်းတာသက်သေခံတာနဲ့ခလိုက်ဘာ၆ခွဲကိုကြရတာ
ဆိုတော့ဒီနေ့တော့ဆိုတော့ဒါလေးကိုနည်းနည်းနားလည်မယ်အချိန်နဲ့ပတ်သက်တော့ပိုင်းခြားခိုင်းနေပါတယ်အဲ့ဒီအချိန်ကာလကိုဆိုးရုပ်တယ်ဆိုတာကိုကောင်းကောင်းလေးသိပါတဲ့ကျွန်တော်တို့သိတယ်ဆိုရင်ဘာလို့ ਆ မလဲအချိန်နဲ့ပတ်သက်ပြီးတော့ဘာလို့ ਆ မနေလဲရွေးပါတော့ရွေးတော့ပါဆိုတဲ့ဒီပဲပါလဲ make use of it what you have the time that God has given ကြံရှိတဲ့အချိန်မေဆွေအသက်ပြိုလျော်တဲ့အချိန်ကြိုက်တဲ့အချိန်ကြီးနေတဲ့အချိန်ပဲဖြစ်ကြိုက်တဲ့အချိန်အခုကြံတဲ့အချိန်ကိုရွေးပါတော့တဲ့မရွေးရင်ရှုံးပြီမရွေးရင်ရှုံးပြီအဲ့ဒါကြောင့်ကျွန်တော်တို့နောက်ဆုံးသောကာလကုန်ဆုံးတဲ့အချိန်နဲ့ဤလာပြီးဆိုတာကိုဆိုရုပ်တဲ့အချိန်နဲ့ကျွန်တော်ကသိတယ်ဒီနေ့ပဲဆက်မရွေးလို့ဘူးဆိုရင်ကျွန်တော်တို့နောက်ကမရဘူးဒါကြောင့်မလို့ဒါကြောင့်မလို့အဲ့ဒီလိုဟာမျိုးရွေးလို့တယ်ဆိုတဲ့သဘောကိုကြည့်လိုက်တဲ့အခါမှာဆရာကျန်းစာတည်လို့ရှိတော့အစလာတဲ့လူပဲနည်းနည်းအစီပြီတာပေါ့နော်အခုမှလာထိုင်တဲ့လူကလောကဒါကျွန်တော်ကအဲ့ဒီလူကြီးတလူပဲသုံးတယ်ကိုကိုလာလို့ရှိသွားပြီလေနာနဲ့တရားမဟုတ်တော့ဟုတ်ပြီတော်ရည်ဟိုနည်းနည်းနဲ့ဖြည်းဖြည်းနဲ့ချိန်ရတော့လေနည်းနည်းတော့ကောင်းပါလားအတိအကတော့ရွေးလို့ပါတော့လို့ပြောတဲ့အခါမှာနောက်ပိုက်ကြီးကဝိညာဉ်ပိုင်းကိုလာတော့တယ်ဘာလဲလေဝိညာဉ်တော့လေပြေဆုံးပြေရှိကြတယ်အဲ့ဒါဝိညာဉ်တော်နဲ့ပြေဝကြတော့ဆိုတာ it's a passive not an active ခမားတဲ့ကျွန်တော်ကဝိညာဉ်တော်နဲ့ခေါ်ဖိတ်ပြီးဝိညာဉ်တော်စဉ်းသက်ပါစဉ်းသက်ပါမလုပ်နဲ့ဝိညာဉ်တော်ပြေလေခုနေရစဉ်းသက်ပြေပြအခုထပ်ပေါ်ခေါ်ရဲခဏခဏပေါ်ဝိညာဉ်တော်အแทမှာချင်းအောင်ပြီထပ်ပေါ်ခေါ်နေတော့ဒါမဲ့ကျွန်တော်ဘာလုပ်လဲဝိညာဉ်တော်ပြေဝစီဝိညာဉ်တော်ကပဲ he will control all your areas ဝိညာဉ်တော်ကကျွန်တော်တို့ကိုဘာလဲ control ကျွန်တော်တို့ကိုထိန်းတာတုံတင်တာဝိညာဉ်တော်ရောက်လာတဲ့အခါဒီတို့ကိုတုံတင်မယ်ဒီတို့လမ်းကမယ်ဒီတို့ကိုပို့ဆောင်မယ်အကုန်ဒီလိုပြောထားတာရှေဟာ16ခုလို့14ကနေပါတွေ့ဝိညာဉ်တော်ကကျွန်တော်တို့ကိုဘာလုပ်အောင်လဲ let him control we have to yield ourselves so that the spirit of God will control us အဲ့ဒါပါဝိညာဉ်တော်ကကျွန်တော်ကိုပြေဝအောင်လုပ်လာပြီဆိုရင်ကျွန်တော်တို့အဆုံးသတ်အောင်ဝိညာဉ်တော်ကကျွန်တော်ကိုပြေဝအောင်လုပ်ပြီဆိုလို့ရှိရင်သိချာတယ်သူကတိုင်းရှင်လိုက်သေးတယ်ဘာလဲလဲဒီမူးချင်းကိုရှောင်ပြေဒီမူးချင်းကိုရှောင်ပြေအားလုံးစက်သူကအဲ့ဒီဒီမူးချင်းစကလုံးကလေတမန်တော်နေ့ကိုသွားသွားပြီးတော့ reflection ဖြစ်တမန်တော်နေ့ကဝိညာဉ်တော်ဆင်းတဲ့နေ့မှာဘီယူကဝိညာဉ်တော်နဲ့ပြေဝတပည့်တော်နဲ့ဝိညာဉ်တော်ပြေဝဟောပြောကြရဲမို့ဆိုဟောပြောဒီနေ့အသင်းတော်ကကျွန်တော်ဝိညာဉ်တော်ပြေဝပြီဆိုပြီးတော့ရဲရင်းဆိုဟောပြောတာတွေ့ဘူးလားအသင်းတော်တဲ့မှာစူညာတဲ့စကားကိုဘယ်တော့မှတော့ဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးချက်ဝိညာဉ်တော်နဲ့ပြေဝမပြေဘူးလားပြေဝတာအထွက်ပြီးတော့တက်တည်ပါကျမ်းစာဝိညာဉ်တော်နဲ့ပြေဝခဲ့လားတမန်တော်နှစ်ကိုကြည့်ပါကျမ်းစာကောင်းကြောဝိညာဉ်တော်နဲ့ပြေဝတာရရင်ချင်းရောက်လာတယ်။ဘာအတွက်လဲခရစ်တော်ကြောင့်တည်တည်ခံဖို့ဝိညာဉ်တော်နဲ့ပြေဝတာ။ဝိညာဉ်တော်နဲ့ပြေဝကျွန်တော်တစ်ပစ်စားကောင်းမှုမဟုတ်ဘူး။ခရစ်တော်ကြောင့်တည်တည်ခံဖို့။အာမင်။ဘုရားသခင်ရဲ့ဝိညာဉ်တော်နဲ့ပြေဝတာ။အကယ်ပဲဘုရားရဲ့ကောင်းမြတ်ခြင်းဘုရားယေရှုတော်တဘိုးတော်နဲ့ပြေဝတည်တည်ခံဖို့ဟာအလိုလျောက်ဖြစ်တာ။ဘာကြောင့်လဲဆိုကျွန်တော်အရင်မူးလို့မဖြစ်ဘူးလား။အရင်မူးတဲ့လူကအရင်က control လုပ်တာလေ။ control လုပ်တာကစောစောတော့ตุนามิตะลุมินามิปิโลคอเลมอมเวมาดีเลเอ็งเซงจองเตนามะเตโกนามิยาอะเยกวนโดปิรกาจรองบองบอจรองอีเซงกะโออาชาอีไฮเลเทงโยมะยาตุอะไนชินะวินินโนเนปิวาเลอะเยกเนปิวามูยิเสดัดเดอะเยกอะยาเนปิวาไฮเลตุจุมะเปียวเนโดต้าโลยาเลอะเยกตะบะเลတားလို့ရလားမရဘူးတားလီပြောလီပဲအမလေးမြင်ကြီးသားဆရာတော်တရားဟောတော့မြင်ကြီးသားတို့လီချင်းသိတော့တပါပဲအဲ့ဒါအသိန်းတော့လို့ပြောတာပဲမူးနေတယ်ဟုတ်ကဲ့တကယ်ပဲအแทးကခရစ်တော်မရလို့ကတော့ဖြစ်နေပါပဲအဲ့ဒါသူကအဲ့ဒါဆူတောင်းတာရှင်းကြည့်ပါကဘာဘုရဲ့စဆူတောင်းတော့ဟောရှင်းပါလေအာဗြဟံပါလာပြီဆိုတော့ဂျန်တဲ့လူကစဉ်းစားတယ်ဟောပေါ်လူချင်းခရစ်တော်ချင်းရောက်တော့ဟိုဝေးသေးတယ်ဟုတ်ပါသွားတယ်တော့ပြန်တာပြန်လိုက်ဆက်ချနေတာဟုတ်ပြီလားသူတို့တည်နေဒီရတမဆူတောင်းပြီဟုတ်လားဘာမပြောလဲဘူးလေ
အရင်မူဝေခေတော့ငြင်းနေတာမလီဆူတောင်းဖို့ပြောတယ်မဟုတ်ဆူတောင်းဖို့ပြောတာဒီမင်းဒီသူများရှိမှာပေါ့ဒါမဲ့ဆူတောင်းခွင့်ကိုဒီအစားတော့ပဲချိန်ပေါ်ခိုင်းတော့ပါအမလီဒီမှာတော့ဝင်သွားပြီးပြီဆိုတော့သူကမလီတရားပါဟောတော့ဆူတောင်းပြီးတာတရားဆက်ဟောမလို့ဟာနေတာဆရာရှိမှာရေဟောခဲ့မုတ်ရင်ကျွန်တော်ရေဟောမယ်လို့အရင်မတော့ပြောတဲ့အချိန်ကသူ့လေတဲ့ဒီခံလို့ဆူတောင်းလို့တော့ပြောပြေးတာတန်းတယ်ဝိညာဉ်တော်နဲ့မပြေသွားတယ်ခင်ဗျာအဲ့လိုမှပဲအနာထားချိုးကျွန်တော်တပိုက်တပိုက်ကိုကျွန်တော်အဲ့ဒီလိုနဲ့လည်လာပြီးတော့ကျွန်တော်တပုတ်လုံးပြီးလာပြီးနောက်တခြားအုံးဒီလဲကျွန်တော်လာအောင်ပဲဆိုတော့အဲ့ဒါလဲဆက်ပြီးသွားရအောင်ဒီနေ့ကျွန်တော်တပါပြီးရမှာပါလေဘောလေးအော်ညီကိုတော့ကိုကောလင်းလက်ကုတီဗီဂျိုဆိုရအောင်ကျွန်တော်ဒီစီဒီနဲ့ဂျိုဆိုရအောင်ကျွန်တော်နေပါကျွန်တော်ဒီဥစရာလေးဒီမှာဒီနေ့တော့ဒီကျွန်တော်၅ပါးရှိတယ်။တပါးပြော